ကျွန်တော်ရဲ့တချင်းလေးကိုပြန်ဆိုထားတယ်အတိတ်ပဲရှိတော့လူဆိုတဲ့စီးရီးကိုကျွန်တော်ကိုးစားငါးခုနေမှာထွက်ရှိခဲ့ပါတယ်အဲ့ဒီအတိတ်ပဲရှိတော့လူတွေစီးရီးလေးရတယ်ကြားရဲ့လူပဲလူကြိုက်များခဲ့တဲ့ခါကျတော့ကျွန်တော်ရဲ့စီးရီးမှာကျွန်တော်ချန်ထားခဲ့ကြပါဘူးအဲ့ဒီစီးရီးကနေပြီးတော့ဘယ်တော့မှမမေ့ဘူးလို့မြင်ရတဲ့တချင်းလေးကိုကျွန်တော်လည်းတိတ်ကြိုက်တဲ့ခါကျတော့ရွေးချယ်
How many friends did the mo all the way to Jesus tomorrow?